ပထမဆုံးအနေနဲ့ပြောချင်တာတော့တည်ဆုံးသွားတဲ့သူရဲ့ကျောင်းသားလေးရဲ့မိသားစုနဲ့ထပ်တူပဲများစွာစိတ်မကောင်းဖြစ်ရကြောင်းပြောလိုပါတယ်။ဆေးရုံမှာကုသမှုခံယူနေစဉ်အတွင်းမှာပဲအဆင်မပြေမှုများလေးများကိုတွေးချုံခဲ့ရတဲ့အတွက်မို့သိရတဲ့အတွက်မို့လို့မိသားစုနဲ့ထပ်တူမှလည်းစိတ်မကောင်းဖြစ်ရကြောင်းပြောလိုပါတယ်။ဖြစ်စဉ်ကိုပြောပြရမယ်ဆိုရင်26ရက်နေ့ည17နာရီခွဲမှာအဲတိခိုက်တန်ရာရတဲ့လူနာကိုရဲတွေကလာပို့တယ်ဗျ။အဲ့ဒီမှာလူနာဆောင်မိဘဆွေမျိုးတခုတယောက်မှမပါခဲ့ဘူး။ကျွန်တော်တို့မြို့မဈေးထိပ်မှာဆိုင်ကယ်လဲနေပြီးတော့လာရောက်ပို့ဆောင်ရောက်ရှိခဲ့ပါတယ်။လူနာကတော့ပထမမှာတော့တတိယတယ်။စကားပြောနိုင်တယ်။အရေးတော့တောက်ထားတဲ့အကြောင်းကိုတဝန်ကျအရေးပေါ်ဌာနကဆရာဝန်ကပြောပါတယ်။လူနာကိုပြောခွဲစိတ်ကုသဆောင်မှာနေရာချထားပြီးတော့တာဝန်ကျလက်ထောက်ဆောင်တဲ့လူနာလူများကလိုအပ်တဲ့စံသက်စစ်ဆေးကုသမှုများကိုပေးထားခဲ့ပါတယ်။အဲစံသက်စစ်ဆေးချက်များအရကျွန်တော်တို့ရဲ့ GCS လို့ခေါ်တဲ့လူနာရဲ့အတိရှိမှုစိတ်က30 35ဒါကိုပြောရမယ်ဆိုရင်တိရှိမှုသူရှိနေသေးတယ်အတိစိတ်ရှိနေသေးတယ်ဆိုရင်အတိပဲဟုတ်ဒါခေါ်ပါတယ်သေပောင်ချိန်ကောင်းပါတယ်ဗျ120 90ဒါတော့လူကောင်းတယောက်ရှိနေတဲ့အဲဒါသေပောင်ချိန်ဖြစ်ပါတယ်ကျွန်တော်တို့ဟီမိုဂလိုဘင်လို့ခေါ်တဲ့အဲသွေးထဲမှာပါတဲ့ဒါသွေးနီဥကိုဒါချိန်နဲ့ဆက်နဲ့ကျွန်တော်ချိန်လိုက်တဲ့အချိန်မှာ 9.2 ရှိပါတယ်ဒီနေထားမှာဆိုရင်သွေးသွင်းဖို့မလိုအပ်သေးကြောင်းကိုဒါပညာရှင်များအလုံးသိရှိပြီးဖြစ်မှာပါကျွန်တော်တို့သွေးအုပ်စုကတော့ပိုဖြစ်ပါတယ်ကဲရေးသူကခွဲစိတ်ကုသမှုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကscreening test လို့ခေါ်တဲ့ ABC ယောဂပုံများကိုစစ်ဆေးရပါတယ်ဒါတွေအားလုံးစစ်ဆေးခဲ့ပြီးပါပြီ negative လို့ဖြေထွက်ပါတယ်တက်ဆိုင်ရာခွဲစိတ်သူကဆရာဝန်ကြီးကလည်းဒါကိုသိရှိခဲ့ပါတယ်ဘာလို့သိရှိလဲဆိုရင်သူတာဝန်ကျလက်ထောက်ဆရာဝန်နေပြီးတော့သူ့ကိုပုံနဲ့တရင်ပို့ရတော့မလို့သူကခွဲစိတ်သူဆရာဝန်ကြီးကသိပါတယ်ခွဲစိတ်သူဆရာဝန်ကြီးကပြောကြချက်အရာပေါ့ကျွန်တော်သူ့ကိုဖုန်းနဲ့မေးကြည့်ပါရဲလူနာရဲ့အတွင်းတန်ရာကတော်တော်လေးကိုပြင်းထန်တဲ့အဆင့်တတ်မှတ်ရမယ်တဲ့ဥကောင်းအတွင်းမှာသွေးယိုနေတယ် internal bleeding လို့ခေါ်တာပေါ့နော်အဲ့ဒါရှိနေပေမဲ့သွေးစစ်ထားတဲ့အခြေအရာသူ့ကိုသွေးသွင်းကုသဖို့တည်းမလိုသေးတာတွေ့ရှိရတယ်တဲ့အဲကျွန်တော်တို့ CT ဓာတ်မှန်ရိုက်ဖို့အတွက်ကိုကျွန်တော်တို့ကစီစဉ်ထားပါတယ်နေ့ကင်း2နာရီမှာကျွန်တော်တို့ရိုက်ဖို့အတွက်အချိန်ရရှိပါတယ်အနည်းငယ်နှစ်နာရီမှာ CT တက်မှရိုက်ဖို့အတွက်စီစဉ်ထားတဲ့အကြောင်းကိုသိရှိရပါတယ်။အဲဒီမှာလိုအပ်တဲ့ဈေးဝါးများကိုလည်းထိုးပေးထားတယ်။အဲဒီမှာပဲနောက်ရက်မနေ့၈နာရီပေါ့28ရက်နေ့မနေ့၈နာရီမှာလူနာရဲ့မိခင်ကရောက်ရှိလာတယ်။ရောက်ရှိလာတဲ့အချိန်မှာကျွန်တော်တို့ဆရာဝန်ကြီးကနေပြီးတော့သူ့ရဲ့မိခင်ကိုခေါ်တယ်။အဲလူနာရဲ့အခြေအနေကိုအသေးစိတ်ကအစဒါရှင်းလင်းပြောပြခဲ့တဲ့အကြောင်းကိုဒါသိရှိရပါတယ်။ဒါပေမဲ့လူနာအချင်းတွေဟာဒီရရှိထားတဲ့အတွင်းနိုင်ငံအကြောင်းကိုတဖြည်းဖြည်းဆိုးလာတယ်။အဲ့ဒီနေ့မှာပဲတဖြည်းဖြည်းဆိုးလာရင်ဆိုလိုက်ရင်ကျွန်တော်တို့လိုအပ်တဲ့ဆေးဝါးများကိုကုသပေးရင်းနဲ့အဲ့ဒီနေ့မွန်လယ်ပိုင်းတနာ55မိနစ်မှာပဲတည်ဆုံးခဲ့ပါတယ်။လောက်ထုံးလုံးနီးရကျွန်တော်တို့ရင်ခွဲစစ်ဆေးမှုကိုအဲ့ဒီ29ရက်နေ့မှာပဲပြုလုပ်ခဲ့ပြီးတော့ဥက္ကင်းဆောင်ကပြုလုပ်ခဲ့ပါတယ်။တည်ဆုံးရတဲ့အကြောင်းရင်းကတော့ cerebral compression ဒါဆိုအုံနောက်ကိုဒါအဖိခံရတဲ့cerebral contusion ဒါဆိုလို့ရှိရင်အုံနောက်အတွင်းထဲမှာဒဏ်ရာတွေအဲကျိန်မွားနေတာတွေ့ရမယ်။နောက် EDH SDH SAH with scar fracture scar fracture ဆိုတော့ဥပေါင်းယိုကျိုးနေတာကိုတွေ့ရှိရပါတယ်။အဲဟိမက်တိုမာလို့ခေါ်တဲ့အဲဒီသွေးခဲတွေကတော့တစ်ကောင်းလုံးအပြစ်ဒါရှိနေတာကိုသူကတွေ့ရှိခဲ့ပါတယ်။အသေးဆုံးရတဲ့အကြောင်းရင်းကတော့ဒီဥပေါင်းဒဏ်ရာပြန်ထားတဲ့မလို့ဒီဒါယာနဲ့ပဲတည်ဆုံးသွားပါတယ်ဆိုပြီးတော့ဘုရင်ဆရာမကနေပြီးတော့မှတ်ချက်ပေးထားတာကိုတွေ့ရှိရအောင်ကိုဏိကုံချုပ်တင်ပြအပ်ပါတယ်ခင်ဗျာနောက်ဆက်တဲ့ပြောကြားလိုတာကတော့ဒီနေ့ဒီချိန်ခါမှာဆေးရုံကိုရောက်လာတဲ့အဲ့ဒီလိုမျိုးဥကောင်းကိုထိခိုက်မိတဲ့လူက10ယောက်မှာဆိုရင်10ယောက်ကတည်တာပါပဲခင်ဗျာကျန်တဲ့2ယောက်လောက်ကတော့ပြန်ကောင်းပါတယ်ဒါပေမဲ့မှတ်ညာပိုင်းခြေလက်လှုပ်ရှားမှုပိုင်းတွေမှာတော့မူလအတိုင်းပြန်မဖြစ်တော်တော့ဒါတွေ့နေရပါတယ်အခုပဲတိတ်မကြခင်မှာပဲကျွန်တော်တို့ဆေးရုံမှာဒီဥကောင်းထိခိုက်ဒဏ်ရာရတဲ့လူတွေကိုခွဲစိတ်မှုကိုစတင်လုပ်ပါတော့မှာခင်ဗျာခွဲစိတ်ကိရိယာအလှူရှင်လည်းရှိပါတယ်ရေးပေါ် CT ကိုလည်း24နာရီရိုက်နိုင်အောင်ကျွန်တော်စောင့်ရမယ်ကျွန်တော်ခွဲစိတ်ပြီးရင် ICU လို့ခေါ်တဲ့ခွဲပြီးလူနာတွေကိုအထူးကူသမှုပေးတဲ့ဆက်နဲ့အခမ်းအနားရှိနေပါပြီခင်ဗျာ
အဲ့ဒါကိုလည်းဆောင်ရွက်မဲ့ချိန်မှာလူတို့ကိုချပြပြီးဆောင်ရွက်သွားမှာဖြစ်ပါတယ်လို့သတင်းစကားပါခြင်းပါတယ်အားလုံးကျေးဇူးတင်ပါတယ်